mingla ba khamya mingla ba shin di ni january la 8 ye ni twet tadin sa bo ka phat sia season ko lo chuno a ka ne chuma tu tu aw lo ga tin set phat ja bi sa ma phit par de okay ba ma tu aw ni di ni twet da shwe tha de myan na phong tadin ni de yin phat pya ba khamya okay ma yue che tha de myan na phong tadin ne ma so lo shin no daily level ma par de dala ne sait ji khnaung tu myu ne mya ma a ba yangon myu lo sibin ta ya yi ne name i twin sain ke sin nin kwe ma pyu chaung yangon tai a so ya a phwe ma thauk pyan su de tadin le ye 70 ma par de When you jump manzoni, yin maton tasa, pip wajin doing, tang on kabab bam tasu red in lia. The voice ma pare, amusing tintin and now jamu junk, yabi ned, energy, shim jang with miasu red in lia piparishin. Okay, well, the solution of dinner to not a eda abo ro. Democracy to did rinza, summon a choka eda abo, she have a day. The consiaro Malaysia yam, yama lutamia, you can jamas with the door concentrated tower. Sanwala and Malaysia son of Jinyas and I jogare, Kuala Lumu, and knee. Saramuma, Chimbo, low semi pianare, Mima, Loda Sangau, Damiakai Sangare, Ludasuga, Shodia, we are taken to add Damima Loda, Nau, the Songun U, a bien tan, Tanya Yaka Chang, Jemima Loda Shugu. Malaysia Jaga, Lagano, Lunu, Ya, Kita, Timmy Tajan Pia, these who got the Lulipan Havale, Tara Pibaki, Pissing you, Sadi Tavaraba. A soba, Taikai, Luda Kandi Pissing, I Shaku, the Jim Ho, Shaking Alepi Kabu, the Yadi. Shamanit, Sulain Lagale, Pina Murim, Mimalu Damiago, Sanga, see Lu Suga. When you take the Piet, don't be so much of the Adi Suda. Trustabi Yitavare, Pigare Lagale, Shakimine, Moundo, Pibaka Mumia, Pata B, Malaysia, Winjo Usanga. Sanabia Mumia, Pilo, Pina, the Malaysia Yak, Mimaning and Damia, a two Q, Tuala Giant, Mimata Yunga, three B, Kedibule, Chadi Adi Suda, say Yitavare. Lagana by Dizimala Chow and Rim, Malaysia do Yamalo Dama Silichingo, Kita, yes, I mean, who Lodama Lumu Jija in a Pidu Ia, Winji Tanaga, Tobian Edigo Diabi, Lodamia, Selo, the Agency Miago, Samia, Bibo Changjaga Jangdiadi, Dodo, a Lok Kanan Kosa Jabi, Lodamiago, Pinyajama in Lusa, Jimmy Pumu today comedy, Kumuja Yarabi Baga, Agency Mian Nipi, Selo Nambi, Gaywe, Pianar Zondia Paola Baga, Tasaya Agency Ga, Kong Jakan, Tawin Jubi Piancoyan, Kanwin Biami Pijangdiadi, so you do not. ကျွန်တော်တာလောက်သားတွေရှက်တဲ့နေသားတွေနောက်တော့ဖြစ်ပွားခဲ့တဲ့နေသားတွေဒါလေးတွေပြထားတာပါဟုတ်ကဲ့မိသွေးပင်စုစည်းတဲ့လက်ရှိခြေနေကိုတုံးတက်လျင်မလေးရှားရောက်မြန်မာလောက်သားများရေလုံးကြုံကြီးကစိုးရိမ်ပွဲဖြစ်ကြောင်းထင်ရှားနေသည်မလေးရှားနိုင်ငံမြို့ပေါ်လမ်းများတွင်မြန်မာလောက်သားများတဦးချင်းတယောက်ချင်းသွားလာနေသည်မဟုတ်ဘဲအုပ်စုဖွဲ့သွားလာနေခြင်းကိုပင်ရွေချက်ရှိရှိအနေပြုနေခြင်းသည်နိုင်ငံသား
barwin, a pe yaga tane dani, so di wo, pian let on that pishabo lodi, midazu dazuri, mimiro tazimia lunjo edi, midurin tawan shi dani, pian sensible lodi, throw trap miduga, so ye, mu poya dani, pian tree sabo lodi, mimiro tazimia lunjo ego, a mi pam yagata, jedi you, some shout kawe jayami chabadi. Tosoli, Malaysia, Myanmar, Nangan, Damia, Lunjo, Turu, Kanjama, Yedi, you, some shock, Kawayamima, a meat, Nangan, mother, Pia, Shikugo, Chama, Tabiaka, Jimmy, Tama, Mapipwayan, Taushudumian, Pit, the Panangan, Hinanga, Nido, Simamigo, Lenata, Sayatima, John, Democracy, to dig up. That I don't hit the Labadi, so you are Tarabati, Tama, the General Abama Popia Tadro, General D. Indema, Tadmi, the Tigata. Solution, Amiba, Tawan Shirabono, who let you away. So that Bibaya, Mimaning, and I take a kissama, so that Nanga, Jijun Poguri, Bono, the Gayo, Poguri, Matawan Shire, Throat Nine, Ta Logan, a drop of Pipi, Tama Hoba, Lunjun, you drop of Pipi. Then need a po, Bono, Talio, okay, who be business, right? Nitalio, Abaton Tatara. Okay, Washington, okay, Ada Abobono, okay, my sister, the Riniaro, 70 Mapare, the Rinibabe. Jujo, who lay less in bed to Miago, the season is ye you meet. Jujo, Nathan to Miasin, Alon Gau, you be bagar, a queer be me, Jujo, Miane, a ye you meet Jujo, Miahu, Jujo, Musa, Naku, Quetami, Pichang, Jago, 90, Daddy, so ya pet, Mara, Drina, she did it. Jujo, Nathan to Miasin, Gau, you chin, she be see my jab, Jango, 9, Daddy Mune, a dream or not, Sato Mune, ma. Sound yelly as she be the Jensi man, Jab, BC Baga, Gau, you taddy, Chalamia, Manga, Mushim, she says me a poet of poesiga. A tapa, Musa, Naku Quetami, Pichang, Jagunai, Daddy, a soya upway, Dudia, no Jayamu, Uton Nanga, Dota Taraba. Manga Mushim Shigo, Jansis, same at Puerto Puesi made it, and you left Pitchin Pit made it. Nanga Epa, the left Pitchin Pit made with my Pio Tavare. A man again, Nazia Machi, a lolo, Chinze, she did, Jujo Miago, Kunye, Baby,
ကျူးကျော်များဖြစ်သတ်မှတ်၍တဲ့၎င်းတို့သည်တဲ့နေစရာနှင့်အလောက်ကင်များရရှိနိုင်ရေးနှင့်တဲ့စီးပွားဖြစ်ကျူးကျော်တို့မဟုတ်လင်းလဲသူများကိုတဲ့တက်ဆိုင်ရာဥရင်များနှင့်အရေးယူသွားမည်ဟုဥထုံးနိုင်ကတိမှာဆက်လက်ပြောကြားထားပါတယ်။တကုံမျိုးတက်စိတ်ကမ်းမျိုးနယ်တွင်တဲ့အခြေခံကျူးကျော်စင်ကောက်ယူရနိုင်အမှန်တကယ်နေထိုင်စရာမရှိသည့်ကျူးကျော်များဒါမကအင်္ဂါစားထားသည့်ကျူးကျော်များကိုလည်းတဲ့ဆလစ
ော့မကျေနပ်တာတွေရှိနေတယ်တဲ့ဒါပေမဲ့ဝင်ကြီးချုပ်ရဲ့ policy အမှန်တကယ်ကတဲ့နေကြမရှိတဲ့သူတွေကိုပဲစင်းသွင်းခိုင်းပြီးတဲ့တတ်သိခံကပြထုတ်ပေးနေတာပါလောလောဆယ်တော့တဲ့မူလစင်ရင်ထက်ဖောင်းပွားနေတဲ့သဘောရှိတယ်ပြဿနာတွေကတော့အများကြီးပဲဟုလည်းဒီမှာပြောကြားထားပါတယ်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့တည်းကျူးကျော်နေထိုင်သူများအတွက်တပ်ဖို့နဲ့တိုက်ခန်းတထောင်ကျော်စီစဉ်လျက်ရှိကြောင်းလုံခြုံရေးနှင့်နေဆက်ရေးရာဝန်ကြီးဗိုလ်မှူးကြီးဦးတင်အောင်ထွန်းကတဲ့နိုဝင်ဘာလ16ရက်နေ့တွင်ကျင်းပခဲ့သည့်တိုင်းဒေသကြီးလွှတ်တော်၌ပြောကြားခဲ့ပါသည်ဆက်လက်၍နေလုံဝန်ကြီးကရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အနေဖြင့်အစစ်အမှန်ကျူးကျော်သူများအားတဲ့နောက်ပိုင်းတွင်နေရာချထားပြီးချိန်တိုင်းတဲ့ဦးစားပေးမည်ဖြစ်စဉ်းစားပေးမည်ဖြစ်ကြောင်းနှင့်စီးပွားဖြစ်ကျူးကျော်များကိုဥပဒေတိုင်းအရေးယူဆောင်ရွက်မည်ဟုလည်းဒီမှာပြောကြားထားပါသည်ကျူးကျော်နေထိုင်သူအမှန်စင်းကိုတဲ့ရန်ကုန်တိုင်းဒေသကြီးခရိုင်လေးခု၌တဲ့ကျူးကျော်အိမ်ခြေ 33,500 ကျော်အိမ်နောင်စု 36,800 ကျော်နဲ့လူဦးရေ 43,000 ကျော်ရှိကြောင်းလည်းတဲ့အစိုးရအဖွဲ့မှထုတ်ပြန်ထားပါတယ်တဲ့ဟုတ်ကဲ့ပါကဲဒါဆိုလို့ရှိရင်တော့ကျွန်တော်ဒါသတင်းအနေနဲ့ဒုတိယသတင်းတစ်ပုဒ်ကတော့ Daily 11 သတင်းစာကဒါသတင်းလေးတစ်ပုဒ်ကိုရွှေ့ထားပါတယ်ဒါကတော့ဆာမင်နာ16မှာဖော်ပြထားတဲ့သတင်းလေးပါဒလားနဲ့စိတ်ကြီးခနောင်တို့မြို့နယ်များမှာအပါတဲ့ရန်ကုန်မြို့တော်စီမံသားနိုင်ငံအတွင်းမှာဆိုင်ကယ်စီးနင်းခွင့်မပြုကြောင်းရန်ကုန်တိုင်းစွတ်အဖွဲ့ထုတ်ပြန်ဆိုပြီးတော့ကြေညာထားတာပါဒလားနဲ့စိတ်ကြီးခနောင်တို့မြို့နယ်များမှာအပါတဲ့ကြန့်ရှိတဲ့ရန်ကုန်မြို့တော်စီမံသားနိုင်ငံအတွင်းမှာဆိုင်ကယ်စီးနင်းခွင့်မပြုကြောင်းရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကအမိန့်အမှတ်နှစ်မြင့်ဆောင်2019နဲ့ဇန်နဝါရီလ6ရက်နေ့ကထုတ်ပြန်ခဲ့ပါတယ်ဆိုပြီးတော့ကြေညာထားပါတယ်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့2013ခုနှစ်ရန်ကုန်မြို့တော်စီမံသားရာရေးဥပဒေပုံမှန်63ပုံမှန်ခွဲခါကြီးနေတဲ့ပုံမှန်58ပုံမှန်ခွဲခါဝေးပါလုတ်ကင်ခွင်းတွေကိုချက်တုံးပြီးတော့ရင်းသွေးထုတ်ပြန်ခြင်းချင်းဖြစ်သည်ဆိုပြီးတော့တို့ရတာမှာဆက်ပြီးတော့ရှင်းထားပါတယ်ရန်ကုန်တိုင်းဒေသကြီးဒလားနဲ့ဒါစစ်ကြီးခနောက်တို့မြို့နယ်တွေအပရန်ကုန်မြို့တော်စီမံသားနေနမိတ်အတွင်းမှာရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ရဲ့ခွင့်ပြုချက်မရှိဘဲဆိုင်ကယ်စီးနင်းခြင်းဝင်ရောက်ခြင်းမပြုကြောင်းနဲ့မြေသူမဆိုတားမြစ်ချက်ကိုဖောက်ဖျက်ကျူးလွန်ရင်ရန်ကုန်မြို့တော်စီမံသားရာရေးဥပဒေအရရည်ယူခံရမည်ကိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကထုတ်ပြန်ခဲ့ခြင်းဖြစ်ပါတယ်ဆိုပြီးတော့တို့ကတော့ဒီမှာဆက်ပြီးတော့ရှင်းထားပါတယ်ရန်ကုန်တိုင်းဒေသကြီးနယ်နိမိတ်ကဒါကိုကိုကျွန်းမြို့နယ်အပါအဝင်55မြို့နယ်ရှိပြီးတော့ရင်းထဲမှာရန်ကုန်မြို့တော်စီမင်းတာယာနယ်နိမိတ်33မြို့နယ်နဲ့ရန်ကုန်မြို့တော်စီမင်းတာယာနယ်နိမိတ်ပြင်ပ12မြို့နယ်ပါဝင်ကြောင်းဒလားနဲ့စစ်ကြီးခနောင်တို့ကတော့ရန်ကုန်မြို့တော်စီမင်းတာနယ်နိမိတ်33မြို့နယ်မှာပါဝင်ပြီးတော့ဒီထုတ်ပြန်ချက်မှာဒါဒလားနဲ့စစ်ကြီးခနောင်တို့မြို့နယ်အပါချန်ရှိတဲ့စီမံသားနယ်နိမိတ်31မြို့နယ်အတွင်းဆိုင်ကယ်စီးနင်းခွင့်မပြုကြောင်းဒါထုတ်ပြန်ကြလည်းဖြစ်ပါတယ်ဆိုလို့တော့ရေးထားပါတယ်။ဒါနဲ့ပတ်သက်ပြီးတော့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ classic ဆက်မှုနဲ့လက်မဆက်သွယ်ရေးဝန်ကြီးဒေါ်နီလာကျော်ပေါ့နော်။သူကတော့ပြောထားတာတော့ရန်ကုန်တိုင်းဒေသကြီးကကိုကိုကျွန်းအပါအဝင်55မြို့နယ်ရှိတယ်။အဲ့ဒီမှာစီမံသားနယ်နိမိတ်အတွက်33မြို့နယ်ရှိတယ်။စီပင်နယ်နိမိတ်ပြင်ပ12မြို့နယ်ရှိတယ်။အဲ့ဒီမှာဆိုင်ကယ်စီးနင်းခွင့်မပြုတာကစီပင်တာယာနယ်နိမိတ်33မြို့နယ်မှာစီးနင်းခွင့်မပြုဘူး။ဒီထဲမှာဒလားတဲ့စိတ်ကြီးခနောင်တို့ပါနေတယ်။ဒါကြောင့်ဒလားနဲ့စိတ်ကြီးခနောင်တို့မှာအပစီပင်တာယာနယ်နိမိတ်31မြို့နယ်မှာဆိုင်ကယ်စီးနင်းခွင့်မပြုဘူးလို့ထုတ်ပြန်လိုက်တာဆိုင်ကယ်စီးနင်းခွင့်မပြုတဲ့33မြို့နယ်မှာဒလားနဲ့စိတ်ကြီးခနောင်တို့မပါဘူးဆိုပြီးတော့တို့တော့ဒီမှာပြောထားပါတယ်အဲဒါဒီမှာဆက်ပြီးတော့ဒါရေးထားတာကတော့ရန်ကုန်မြို့တော်စီပင်တာယာနယ်နိမိတ်အတွင်းမှာတဲ့စင်ကြယ်ဘုံမြို့နယ်ဒီမှာတရားဝင်ဆိုင်ကယ်စီးနင်းခွင့်ပြုရေးအတွက်နယ်နိမိတ်သတ်မှတ်ခြင်းဥတွေပြန်လည်သုံးသပ်ခြင်းတွေကိုလှုပ်ဆောင်နေကြောင်းရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ခုနကဒါဝန်ကြီးပေါ့နော်တော်နီလာကျော်က2016အောက်တိုဘာလ6ရက်နေ့ကပြုလုပ်တဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်အစည်းအဝေးမှာဒါသူကတော့ပြောကြားထားပါတယ်ဒါကတော့ရွှေပြည်သားမင်းဆန္ဒနဲ့အမှတ်တကကိုစလဲတူဦးရဲ့မင်းမြတ်မှုသူကတော့ဒီလိုမျိုးဖြေခဲ့တာပေါ့နော်ဒါပေမဲ့ဒါအခုချိန်မှာတော့ဒီဆိုင်ကယ်စီးနင်းခွင့်မပြုတော့ဘူးဆိုတာလေးကိုဒါပြန်ထုတ်ပြန်လိုက်တယ်ပေါ့နော်ဒါအောက်တိုဘာလ6ရက်နေ့တုန်းကတော့လွှတ်တော်မှာဒီစီမစီကနေဆွဲနေတဲ့ဆိုင်ကယ်စီးနင်းခွင့်ပြုဖို့ဆိုလို့သူကဒါလေးနှစ်ခုကိုပြန်ပြီးတော့ချိတ်ဆက်ထားတာပေါ့နော်ပထမဆုံးကတော့ကျွန်တော်တို့ဒီတိုင်းခွင့်ပြုတာတော့မဟုတ်ဘူးစီမစီကနေလုပ်ပြီးလို့ရှင်ခွင့်ပြုပေးမယ်ဒါပေမဲ့အခုချိန်မှာတော့33မြို့နယ်မှာ2မြို့နယ်အပ32မြို့နယ်လုံးဝစီနေခွင့်မပြုတော့ဘူးဆိုတာမျိုးချက်သွားတယ်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါဒါလေးကိုရေးသားထားတာပါဟုတ်ကဲ့ပါဟုတ်ကဲ့အမတော့သတင်းလေးကတော့ device ကပါတယ်သတင်းလေးကိုရေးချက်ထားပါတယ်ဟုတ်ကဲ့ပါအငှားမရကိစ္စစုံစမ်းရေးတဲ့လွတ်တော်သူတင်ပြမည်ဆိုတဲ့သတင်းလေးပါပဲဟုတ်ကဲ့ပါ
ตะเรียนญาถั่วปอเลียชิตออ้างาเมียเกษตรเนี่ยปัดตัดอยู่เนี่ยส่งซ้ําหมู่เมียปลุลงนี่ไปต้ายติดาจีหลุดต่อด้วยเนี่ยเมฆุเมี้ยแยงอธีเนี่ยลุ่ส่องนี่จองบะเบ้แดมิ้วเนี่ยมาต้ายติดาจีหลุดต่อกูสเลอู้ต้านหน่ายอูกาสนวายละ 9 เยนี่ด้วยเนี่ยตะไบซูเปล่าจ้าถ่าล่ะวะลอล้อเซมมารอเดตะเงินจีนนี่สีมาเดจ้าถ่าดาฤเนี่ยส่งซ้ํานี่ดาบ่เดเนียฤก็รอ 3 ลีเนี่ยไล่ใส่เนี่ยกามลิงเลดาเนี่ยไล่ใส่เนี่ยนาวอมโยทมี้ขွင့်ยีส่งชุบนาฤเนี่ยไล่ใส่เนี่ยสรุปว่าดาฤเนี่ยเฉ็ดเสร็จပြီးတော့อเยอยู่ส่งเยลุอย่างจนเราก็เม้มาบาหูติมาเปล่าจ้าถ่าบาได้โอเคป่ะอสุบาอ้างาเมียเกษตรมาเดเมม่าหินเจมุเนี่ยเป่ด้วยเนี่ยลักขันยีไม่ผิดไหนตัวจ้าอมโยทมี้เมียโกไรก็ตบอตุนีจั่นเนี่ยลุกไก่ดีสุบากะกายกันชิไม่หุดติยักกั่วนี่ปิดูตะอูเดียวผิดสิตาวินติปิดูก็ผิดสิต่ายจ
ကိုရှိတဲ့ဒေသကြီးတွေကိုလည်းအဖြစ်ပြောကြားထားပါတယ်။မင်္ဂလေးများကိုတဲ့အငှားများအဖြစ်ငှားရက်နေထိုင်သူများတွင်နဲ့နိုင်ငံသားများလည်းပါဝင်ကြောင်းမင်္ဂလေးများမှာလည်းနေမလာရောက်ရွေးတဲ့နိုင်ငံရဲ့ခြားသူအလုပ်လုပ်ရန်နဲ့တွားရောက်လုပ်ကင်ပြီးသူများဖြစ်ပြီးမတွားမီရန်ကုန်တွင်အငှားများအဖြစ်တလားလျှင်ငွေကြေး 3,000ဖြင့်နေထိုင်သူများရှိကြောင်းဦးတန်းနိုင်ဦးကဒီမှာပြောကြားထားပါတယ်။အငှားများအဖြစ်နေထိုင်ခြင်းနဲ့ပတ်သက်ရေးအမျိုးသမီးခွင့်ရေးလှုပ်ရှားနေသည့်ဖန်တီးရင်အဖွဲ့မှတဲ့ဒါရိုက်တာဒေါက်ခင်လေးက အမျိုးသမီးတွေကိုယ်တိုင်သူတို့အခွင့်အရေးအရာရွေးချယ်တယ်လို့ပြောလို့ရပေမဲ့ရေးရှည်မှာဒါလူမွေးပြဿနာတွေအများကြီးဖြစ်လာနိုင်တယ်။စာဝင့်နေရေးရတကယ်လို့အကူအညီလိုတဲ့အမျိုးသမီးတွေရှိတဲ့ဆိုရင်လည်းအမားတို့ကအတမွေးဝမ်းကြောင့်လုပ်ငန်းတွေနောက်နိုင်ငံတော်အစိုးရကလည်းတဲ့အမျိုးသမီးတွေအတွက်တဲ့အလောက်ကန်ခွင့်ရေးတွေစနစ်တကျလုပ်ပေးတင်တယ်ဒါမျိုးတွေကအားမပေးတင်တဲ့ပြင်ဥပဒေကြောင့်အရာရောပ
Gumu, Tasi, Nene, Ubre, Talenta Mia Ubre, Pietaza, Pabia, Ubre, Sadi, Ure, Miani, Nizon, Tami Picha, Ure Pinyashe, Uroba Sound, Galet, Mapioja Tabare. Okay, the solution of Jordan, now soon ceasing, Katoma, Katoma, Democracy to this, Trinzae, Samina, Naga, Katoni, Shitavare. Timaro, Tonoda, Sanima, and Nihapons and Mubono, Shitara, Mudumilo de Lua, Tiny Day. မျိုးသားကတော့ကျွန်တော်တို့ဒါအပြန်းနေပြန်လာတယ်ပေါ့နော်ချွေးတဲ့တန်နေနဲ့မျက်နှာလည်းဒါတော်တော်လေးကိုမြင်နေငယ်လေးနေပေါ့ဒါစိတ်ညစ်ပြီးတော့သူပြောလိုက်တယ်လက်ပေးရမလို့ဆိုလို့မပေးတာရှမ်းသူလို့ဆက်ဆံလိုက်တယ်ကွာဆိုပြီးတော့သူကပြောလိုက်ပါတယ်မျိုးသမီးကနည်းနည်းစဉ်းစားလိုက်တယ်ပေါ့နော်စဉ်းစားပြီးပြောလိုက်တဲ့ပုံစံကတော့တေချာလို့လာရှင်တဲ့လက်ပေးရမလို့များဖြစ်နေမလားလို့ဆိုပြီးတော့သူကပ
ဒီနေ့ကတော့ကျွန်တော်ဒါအိဒအဘော်တို့ဒီမိုကရေစီတူဒေးသတင်းစာရဲ့ဆက်ပြီးတော့ကျွန်တော်ဆရာကရှင်းဆွဲထားလို့ပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါဒီကတော့လေးနဲ့ပဲဒီနေ့ဇန်နဝါရီလ10ရက်နေ့မှာထွက်ရှိလာတဲ့သတင်းစာချန်နယ်တွေကကောင်းလို့ရသတင်းတွေကိုထုတ်လုပ်ဖတ်ကြားပေးတဲ့သတင်းစာဘောကဖတ်ဆရာစီစဉ်ဒီမှာနေပြီးဆုံးပြီဖြစ်ပါတယ်ဒီဗီဗီကိုအားပေးကြည့်ရှုနေသူအား